ဖြစ်ပြီးဖြစ်စေအကုသိုလ်တရားများကိုတော့ယက်တက်နေအောင်ဖိတ်ရှားနေအောင်ကြိုးစားခြင်း
ဖြစ်သေးတဲ့ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသားကုသိုလ်ကောင်းမှုများကိုတိုးတက်များပြားလာအောင်ကြိုးစားခြင်းဆိုပြီးတော့သဘာဝတန်လုံလဝရိယကိုပဲဒီနေရာမှာဝရိယလို့ဆိုလို့တာအဲ့ဒါတရားဓမ္မတို့ကမိမိရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာတတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းအဲ့ဒီတတိနဲ့တွဲပြီးတော့ပါပါလဲဝရိယပါတယ်နော်အဲ့ဒီဝရိယကဘယ
ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားတဲ့ဝိရိယဖြစ်နေတယ်ကုသိုလ်ကောင်းမှုတွေတိုးပွားအောင်ကြိုးစားတဲ့ဝိရိယလည်းဖြစ်နေတယ်ဒါကြောင့်သတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းဒါမှမဟုတ်လုံလောက်ဝိရိယပါမိမိအတန်တမှာမြင့်မြတ်စွာဖြစ်ပေါ်နေတယ်ဆိုတာကိုလည်းနားလည်ဖို့မလိုဘူးလားလိုတယ်ဒါဝိရိယကိုတိုးပွားအောင်ကြိုးစားရမယ်ဆိုတာအဲ့ဒီလိုမျိုး အကုသိုလ်ကိုဖေရှားဖို့ကုသိုလ်ကောင်းမှုတိုးပွားဖို့ကြိုးစားတဲ့ဝိရိယကိုတိုးပွားအောင်လို့ဆိုလိုတာကျန်တဲ့ဝိရိယတွေကိုဆိုလိုတာမဟုတ်ဘူးเนาะဒါကဝိရိယရဲ့အဓိပ္ပာယ်လေးကိုအကျဉ်းချုပ်ရင်းတို့ပြောတာပေါ့အဲ့တော့အဲ့ဒီဝိရိယကိုမိမိတဏ္ဍာမှာထက်ထက်တန်တန်ဖြစ်လာအောင်ဘယ်လိုလုပ်ရမလို့ဆိုတော့နီလာတနည်းအားဖြင့်ဝိရိယကြီးမားခြင်းရဲ့အကြောင်းတရားဆက်တမျိုးတောင်အဲ့ဒီမှာ
ตะบีเมตวยไว้ปิ๊ดแล้วเวดการมารุเนี่ยนับปัตตมุสัสสัมมุชีเลยสุดะอตุยเนี่ยตุยเมสวยแล้วเวตุยโลดอย่าเลยปอไอ้ล่ะนี่กูเปิดตะบองตะบองนูบวมมาแล้วตุยชะปิ๊ดจินตงจีเมสุดะสึกกูเลเนี่ยมะตาจีเนาะนัมเตวริยะตุบวาจินเนี่ยจองเตียกูพาปะถ่าโหลสุดะอบายะเปยะปิสวะขณะอเปเปโกสินทาสินญินเจเนี่ยหุล่ะ ငရေတလေးစံတိတ်တာအတွေ့ကဲလို့အစင်ရဒုက္ခတွေဖြစ်ပေါ်ပြီးတော့နေတယ်ဒုက္ခကြီးလာတဲ့ဘုံဘဝတွေမရှိဘူးလားရှိတယ်အဲ့ဒီအပေဒုက္ခကိုစဉ်းစားစဉ်းမြင်ခြင်းဟာအကုသိုလ်တရားတွေကိုရှောင်ကျင်ဖို့အကုသိုလ်တရားတွေကိုပယ်ရှားဖို့ကုသိုလ်တရားတွေတို့ပွားဖို့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်နောက်ထပ်တန်တဲ့လုံလဝရိယကိုဖြစ်ပေါ်စေတယ်လို့ဆိုပါတယ်ဟုတ်လားဒါကြောင့်ငရေဒုက္ခကိ
ตะเกลุงงาเงยจะตัวเมงงาเงยยอมนี่แม้ช่วยอ่ะลุงปู่หลองซินเยเดติงเงยปีมางาเยดุขะโกคันเยเนงาหาดีมิ่ญเยเดลุงลาวริยะโกบะลุมางามะท้าไล่มามะหุบเปรติเฉยมาวริยะท้าเจมาเลยสุโลดองท้าลุเมยะโหปอนอกดีหลอกจีซินเยนี่เดเนียมา อกุตุริเมဖြစ်ဖို့กุตุริဖြစ်ဖို့ဆိုတော့ကြိုးစားရဲ့ဝိရိယမျိုးဖြစ်ခွင့်ရပါမလားစဉ်းစားကြည့်နော်ဒါကြောင့်ဝိရိယထားလို့ຢာတော့လေးမှာထားလိုက်ပါဆိုတာလေးကိုအဓိကတွေးကြည့်ရပါနောက်ရင်တော့ပဋိလိစံဖြစ်နေတယ်ပဋိလိစံလေးဆိုလို့ရှိရင်လည်းပဲအင်ညာမညာခါရန္တီဆိုတဲ့အတိုင်းပဋိလိစံဘုံဘဝဆိုတာနိုင်ရာစာလောကကြီးပါဟုတ်လားပဋိလိစံလေးရဲ့အနေထားကိုအများကြီးစဉ်းစားကြည့်တဲ့အဲ့ဒီလို
choza atomu wariya wo phi aw lo lo ya ba mla me ya wo da chang lo lo ya dong le ma lo me lo di lo sin da ya me naw pi do pita boun da pita bawa adura ke bawa alun sin ye la de sa la mu ngam mu alu ma chi mu ri ne me a chin kong ni ya de kan ga pit cha lo ya twa de di bawa di khana zo myo ya ni bi so yin le be ti mi myet de long gan sin ko lo nai mo so da belo ma မပြည့်နိုင်ဘူးအဲ့ဒီအချိန်မှာလုံလဝရိယစိုက်ထုတ်ခြင်းမှာတယ်ဆိုလို့တောင်စိုက်ထုတ်လို့မရအောင်ဒါကြောင့်ဒီဘဝလေးမှာကိုယ်မအတိညာလည်းရှိတယ်ဒုက္ခနာကိုယ်ကလည်းပဲစိတ်တက်ခွန်အားယုတ်ခွန်အားအားလုံးအရှင်သင်အနေထားလေးရှိနေတဲ့အချိန်မှာဒီမြင့်မြတ်တဲ့ကြိုးစားအထုတ်မှုဝရိယကိုမြင့်တင်လိုက်ဖို့မလိုဘူးလားဗျာလိုတယ်ဒါကြောင့်အပေလေးပုံကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲကိုယ့်ရဲ
ဒီနေ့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 ဒ
မြင်အောင်ကြည့်ပြီးတော့လည်းပဲလုံလာဝရိယကိုထပ်တန်အောင်ကြိုးစားရမေးဆိုလိုတာကဝရိယရဲ့စွန့်ရည်တတိဝရိယကြောင့်ဖြစ်ပေါ်လာမယ်အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်လည်းပဲမြင်တတ်မယ်ဆိုလို့ရှိရင်လည်းပဲဝရိယထပ်တန်လာနိုင်နေပေါ့ဒီနေရာမှာဦးဇင်းတို့ဝရိယရဲ့အကျိုးကျေးဇူးကိုဘယ်လိုစဉ်းစားဆင်ခြင်ရမလဲဆိုတာကိုအဲ့ဒီအဖွင့်အထပ်ကရာထဲမှာအချင်းချုပ
Meliva, Puliva, Neva, so they look at the Ariana in art. Woria can be the king in the book or drag. Every man, Punya, Neva, so they alone me to the round the Ariu, Mayana Mood. Tajan Woria, Machine, Aldi, Mimia, so Joji Junior, Lucho Ali May. Woria, Shima, Dale, Mimia, so no Joji Junior, Happy only May, look. Woria, ye. Kanju Chana, which is in Nine and Etago, a little two tape beetles, and that's in Yen and Leve. Mimi and Luna Uriago, Yende Yame. But in Yamazino, she shall be of Jodina Litkuga. Ayuda Nigerema, Dudia the Tavala took down, so that she did. Erima Babiota don't so. No Uriya, she's in yet. A Jojizu, Uriya, she's in yet, a bit and Nasa. Some yes, we have Jobia only. A Loma level, let me jar below, a Loma Timidian, you know, Timai. Dogan Baker, a goody dog, we had the walking of Babaki, Uncle Lee, Tame, Mahandians, Taratan, Briha, be deed. Not being eating yet, Jago, yes, I'm dole. A Woria game below, Cup Jimian, Cup Shimian, Name Solution, all it. Eddie Boko, Dogan, we had a decent year nearly made it. Babylon also, walking of Babaki, Uncle Lee, Tame. Junior Nep, Ulone, Akudo, Diarin, 2 years say, Jovio, Nidia, Dujo, Waria, Machida, Akaitama, Eddie, the Waya, say the, say any day. Oh, Daga, Yavona, Ato Nijare, Bogumia, Pubido, Pina Nebo, Jemian Pubido, Sinadia, Le Kaunebo, Emi Kanamachi Boni, the Wawa Diari, Boma, Three Metaven, Nidai, Nidai, the Garamato, Unu, yes, see, three guinea visurane, Waria, Le Guinea. Eddie Woodya did 3 day guinea bees or an essayga. No union a pull on a Akudu dia, the new union or Duga Palo Domino. Pound Doma, eh? Show Doma, eh? Hola. Tabum Yaswa Piaga. Okay, no, Papa Kehi, Akudali, he, Tame, he. Papa Kehi, Union Gundo, Akudali, he. No, a GC, the senior Duga, what she said, Akudu dia in it. Okay, no, Eddie Lona Woodya, guinea de Chima, Eddie Boku, yes, say her. Show Pion Dore, the Siga Pane Yodoro. Kili dari agudu ri ne yo dari de dajang wari ya mashi de chi ma eri boku ha dukkan wi de ti de sin ni ye ni ni ya de de da ga tri kli tha pi lo nyin nyin chan chan ni ya de ani tha myu le ne nai shin lai ma ti nai na no tri shi de chi ma ko ye ni thai mu le ga jin na sia lon kaung de myin myan mu ne ji le mu ne e je mu ne hou la da ba le so de wari ya ne no tri ko thu thong lai lo ya shi la de a jo bo hou la The Woria and Rigo to Damusuin, Eddie June, Sanjan Pepe Yama, Bo. Eddie Lumuni, Emu, Mimia Mook, Chinasia, and Need Hazard, Woria Machine, Mayana Mamala, Miana Mu, and I say any Jimmy Lu, Masuna Mula. Machana, who should say any, Bo, Hola. Daya Woria Machine, who should see, and T.H. Eddie Boko, yes, see her. Akudo Diari, and Jovio, did it, Dreja. Say, yes, and yes, Niali made it. Nature Babiolo. Okay, no, Babge, he, Akudle, he, Dame, he, Mahandin, Satta, Dam, Priha, Biti. Along Gijem, Mimia, de, Kujosi, what a sip she did. Kanyo, Chana, Ned, Leve, Luecho, Ali, made, Woodya, Machida, Duga. No, Mahandin, Satta, Dam, Priha, Biti. Mahandin, Sazar, Along Gijere, Tada, Tan, Sara, Kuye, Josi, what? A Gijere, Kuye, Josi, one. Prehabiti, social alignment, so you alignment, Jesse alignment. The GJ, the Koya, Josie wants to have Babiorado. Many and Ponya and even Santa will be more tuna and with Yorama. Not Janet Josie Wari Suragado. Not Janam Yalone and Chimbezoye. Babe Yaya, Babe Chipsy, and they some me, Launa, Kaya Biro. Dilone, be Doyame. Bama, a Pamatine, not indeed Harry never, Sonta Doyame, a chin de Jibe. Tajan Kuye, Simone, Josie Wando, Masuna Mood. Hola, even Chanda will be more pupil, Doka Niade, and Nitadi Dade, Simone, Ujosiwa.
Era di benle, chichere, kujo siwa, lotilomia swapehora. Ara luna varia came be of any resolution or any simene kujo siwa ne papimero, luecho dwali made. Tagawino, Tudia da dabla toda mapiota sekaya depo. Biene ye, eri poko ye siga, akudori ne joni de dwejang, sinye ye, niali me. Along chichere, kujo siwa, sore, menya punya ne leve, luecho yali made. เอลุสุโลชิยวริยะเยอจุอันติเตงะสัจจังเปอณีเนปอลวินทินชะมะลาหุล่ะปอลวินทินชะละเดอะละอุเลเมสวะพะยากะฮ้อละบะเปอะระทะวริยะนาขอไปขุยทุกขังวิริติปะวิเวโทปะเกหิอกุตะเลหิธัมเมหิมหาตินสะตะระฏัมปริปุริติยะหันโหเดเปญทันเนจุสาอะทุมโบลุงนาวริยะเนปิจุงเนปะโกหะทุกขังวิริติฉัญจันตานะเนยะเล่มเปบะจองโน บาเบกิอกุตะเลหิธัมเมหิยุญญะเนอกุตุเตียะริเนปาวิเวโทเอริปกโกยะสิหะกิงกวานณีเดอะตั่วจองเอริปกโกหะฉัญจันตาละเนยะเล่มเดสุโลดากะนอตรีลิพิบอวริยะเนจุซาณีเดไข่ตัมมานอตะกาละมะรุอุจินโนเอริวริยะชีเดปกโกยะสิกะเลกะบาริเนกิงกวานณีเดอกุตุรีเนกิงกวานณีเด ถ้าจังตรีถ้าได้ตรีถ้าได้สุดโต๊ะก็เลยอุจินโนပြောပါတယ်ဟုတ်လားตรีတစ်ချက်ထားလိုက်တိုင်းအဲ့ဒီအချိန်မှာအကုသို့ဝင်လို့မရဘူးအကုသို့အဲ့ဒီအချိန်မှာမရှိဘူးဒါကိုထပ်ခါထပ်ခါမပြောဘူးလားပြောတယ်เนาะအကုသို့မရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကမဖြစ်တော့အေးချမ်းတာဟောတတ်တာပေါ့เนาะတကယ်တမ်းကအေးချမ်းအောင်ရှုမြိုင်နေတာကဒီအကုသို့တရားပဲနောက်မတတ်တာအောင်နှိမ့်ဆက်နေတာပင်မအ
ဝရိယရှိတဲ့လူဟာစဉ္ညံတာတာနေရလိမ့်မယ်။ဘာကြောင့်လို့သူ့ရဲ့စိတ်ဟာအာဟုတုတရားတွေနဲ့ကင်းကွာနေလို့ဒါတင်လာမကဘူး။မဟာတင်္စတရတံပရိပုရိတိ။နော်အလွန်ကြီးကျယ်တဲ့ကိုကျိုးစီဝါလို့ဆိုတဲ့မဉ္ဇဉ်ပူဉ္ဇဉ်ဆိုတဲ့စိတ်မနဲ့ကျိုးစီဝါနဲ့လည်းပဲပြည့်စုံရလိမ့်မယ်တဲ့ဝရိယရှိတဲ့ပုဂ္ဂိုလ်။ဟုတ်လား။ဒါကြောင့်ဦးဇင်းတို့ပြည့်တဲ့ဘောင်တော်ဟောင
Yagabado. Wodiya ye cho ani dengo, timienale biotago, sen yen yen alone to enjem hola, nakushidwa, hola. Now tongum yang bam yodo, tongum yang yodare, wodiya do wajang de yagaro. Kamana witi pisawakana. No, kamana witi, waya lanja, pisawakana, sen yena. Waya lanjang wo sen yenare. Waya lanjang sen yene sura babiolaro. ก็อย่าลั่นจองสิญญ์เนี่ยสุดาดีอุจินโนอะคุปริปทานภาวนาลงงานสิญญ์โลสุดะเนาะนิพพานชันตาโกญาติโกเนาะนอกซုံးยีมันเนี่ยทาไปแล้วจุษาနေတယ်ဒီလုပ်ငန်းစဉ်ဟာเนาะအလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေเนาะဘုရားရဟန္တာရိယာသူတော်ကောင်းကြီးတွေသွားခဲ့တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းเนาะမြင့်ကြီးတဲ့ပုဂ္ဂိုလ်တွေเนาะအစွမ်းအစာမရှိတဲ့ပုဂ္ဂိုလ်တွေရှောက်လန်းနိုင်တဲ
ဒီလမ်းကြောင်းဟာနှင်းကြတဲ့လမ်းကြောင်းမဟုတ်မြင့်မြတ်တဲ့လမ်းကြောင်းတနည်းအားဖြင့်လည်းပဲအမြင့်မြတ်ဆုံးသောနိဗ္ဗာန်ကိုရောက်စေတဲ့လမ်းကြောင်းဖြစ်တဲ့အတွက်ကြောင့်ဒီလမ်းကြောင်းဟာပါလေအလွန်မြင့်မြတ်တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းကိုအစွမ်းအစမရှိတဲ့လူတွေရှောင်နိုင်မလားမရှောင်နိုင်ဘူးเนาะဒါကြောင့်လမ်းကြောင်းရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ခြင်ပြ
ဒီရာစဉ်းစားစဉ်းကြရမယ်အချက်တနည်းအဖြစ်အကြောင်းတရားကမ္မနာဝီတိပိစဝကန္တာနော်လမ်းကြောင်းကိုစဉ်းစားစဉ်းကြရပေတဲ့ဟုတ်လားနောက်၄ခုမြောက်ပြောထားတဲ့အကြောင်းတရားဒါလည်းစဉ်းဝင်စားရအကောင်းနော်ယဟန်တော်တွေကိုအဓိကထားပြီးတော့ဟောတာဖြစ်တဲ့အတွက်ကြောင့်နော်ဒီအကြောင်းအရာလေးကတရားဓမ္မတို့အနေနဲ့တော့နော်ဆက်ဆံမှုရှိအောင်နော်တွေးတဲ့ဖို့တော့လိုတာပေါ့အပြောထားတော့ပိဏ္ဍပါဒပစာယနာတာ တရားဓမ္မတွေကလှူထားတဲ့စွမ်းကိုပူဇော်တဲ့အနေနဲ့เนาะဆိုလိုတာကเนาะငါ့ကိုတရားဓမ္မတွေကလှူထားတဲ့စွမ်းဘာကြောင့်လှူထားတာတော့ဒါကိုစဉ်းစားပြီးတော့အဲ့ဒီစွမ်းကိုเนาะသုံးဆောင်တဲ့နေရာမှာထိုက်တန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်เนาะဒီလိုရည်ရွယ်ချက်နဲ့စွမ်းတုံးပူဇော်တယ်လို့ခေါ်တာပေါ့လေ
အဲ့ဒီလိုကြီးရကျင်းတဲ့လေပဲဝရိယကိုမြင့်တင်နိုင်ရမယ်တဲ့ဒါကိုနည်းနည်းလေးဦးဇင်းတို့အသေးစိတ်ပြီးတော့ပြောကြည့်ပါဦးမယ်နော်လူတွေကယဟန်တွေကိုပစ္စည်းလေးပါးကိုလှူကြတယ်တန်ကြတယ်ဆိုတာနော်အဓိကကသူတို့ဘာလိုခြင်းလို့လှူကြတန်ကြတာတော့ကုသိုလ်ကောင်းမှုကိုလိုခြင်းလို့နော်ချမ်းသာဒုက္ခကိုလိုခြင်းလို့နော်မြင့်မြတ်တဲ့အလုပ်ကိုဒီလိုတွေလုပ်နေတာဒီပုဂ္ဂိုလ်တွေလုပ်နေတာဒါ
ตะเกเซนเซตรุหาลุจันดาณจันดานิบันจันดาสุเรจันดาโกยาจินลุดาเนติกุตะเนติกุตะเนเอดิลุเวพุทธะโกเนไถตันเนลุบ่สุนัยมุล่ะสุนัยเนเนาะถ้าแลตลอดสิ้นซาเนี่ยก็ก้าวเนหุล่ะอะไรเอดิตะกะระเดมาพ่นญาถ่าล่ะนี่ก็เนาะตะกะระมะนี่ก็อะปิสิยุสาดิลุจินลุหลุดาบ่ฮู้เด้โกเนสวยมิ้วโตลุปี้ดาแลบ่ฮู้เด้หุล่ะ တကယ်စင်စစ်သူတို့ဟာလူချမ်းသာနဲ့ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာကိုရကျင်လို့တာနဲ့ဒီကုသိုလ်ကောင်းဖို့ကိုပြုကြတာအဲ့တော့ကိုကသူတို့လူကျင်တဲ့ချမ်းသာကိုပေးနိုင်တဲ့ကိုလားစဉ်းစားရမှာတကယ်လို့ကိုကလုံလဝရိယမရှိဘူးဘာမှမကြိုးစားဘူးဆိုရင်ဘာမှမကြိုးစားတဲ့ပုဂ္ဂိုလ်ဟာဘာအဆွမ်းစားမှရှိမှာမဟုတ်ဘူးဟုတ်လားဘာအဆွမ်းစားမှမရှိတဲ့ပုဂ္ဂိုလ်ကိုလှူထားတ
เนี่ยยอกิโรเนเน่เนาะดีเฉ็กโกยอกิโรเน่เนาะเสร็จๆหมู่ปัตตะหมู่ชื่ออย่างบลูสิ้นตามะโหลเอาล่ะบลูสิ้นตามะโหลเนาะอ๋อกูยอกิโรแล้วเวตะเมียหลู่เลยซ้นโกเวสว่าจ๋าดาเวหมดล่ะอ๋อเอลุสุลุษิ้นกูเนาะถ้าเฉิงฉอกดาတော့บ่ဟုတ်หูเนาะจ้องอ๋องပြောดาတော့บ่ဟုတ်ตลอดเลยเวสิ้นเนาะสิ้นตาเดียတော့ไม่กล้ามุล่ะกล้าเลยเนาะกูก็อ๋อดีหลู่นี่ก็เนาะเจตตามาอมีเมียเดจิ้นโกจิ้นโหลุ เนาะลาจ๋าสรุปอารมณ์อ่ะเนาะเตียบ่วนน่ะอัธุเตหลูฤาสรุปสิอารมณ์มาเปียวอ่ะยังจีญูจ๋าเลยบ่เนาะลีเลลีซ่าจ๋าเลยสิทธิ์แท้ก็เม็ดๆนูๆเลยสิเลยหุล่ะดีลูกก็ลงไหนเนี่ยหลูก็เลยอารมณ์ช้าล่ะกูหุล่ะอะตรุเนี่ยสิทธิ์แท้ก็กูก็เนาะจีๆปิวๆตะแกกูเว้เนาะเป้จินกั้นจินจ้วยจินมวยจินดีสิทธิ์ดิสิเลยหุล่ะอะตรุกูลุถ่าเนี่ยเนาะกูเนี่ยเนาะอณีถ่าก็ไอ้อะไรเนี่ยไถ่ตันเยล่ะสรุปอตวีม
ဟာလုံးမှာဖြစ်မယ်ကြိုးစားမှာဖြစ်မယ်ဆိုတဲ့အဖြေထွက်မလာဘူးလားထွက်လာတဲ့ဒါကရောဂီတို့နဲ့နောက်ပတ်သက်မှုရှိအောင်ဦးဇင်းတို့ကပြောပြတာပါဟုတ်လားအဓိကကတော့နောက်သာသနာဝင်တဲ့ရှင်ရန်နေနဲ့နောက်ဒီချက်ကိုစဉ်းစားခြင်းကလည်းပဲအများကြီးလုံလောက်ရရကိုထပ်တန်သေးတယ်နောက်ဦးဇင်းတို့ကျန်စာတွေထဲမှာပြောထားတဲ့ဝိတုကြောင့်လေးတစ်ခုရှိတယ်နောက်အရာမိတ္တမတည်ဆိုတာရှိတယ်အဲ့ဒါတနည်
ตัวเนี่ยเอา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 เนี่ย
ตรุ่ดด้วยบ่ามามาซ้ํามาตอกเพเนชุ่ยแจ่นชุ่ยตาพี่တော့ง้ากูหลู่จ๋าละเอ้อน่ะเนี่ยสิไม่ก้องผิดพี่တော့อุ้มเลนเลนจัวเนี่ยสิไม่ก้องผิดตัวละเว้ยหุล่ะเอ้อน่ะไอ้ห่าโหตรุ่ไม่มีอย่างเปลี่ยนตัวละจ้องกูดีซ้นกูง้าน่ะดีโลอณีทาမျိုးเนี่ยง้าอลุไม่คันกูเยเยดอกใส่ทาบ่าเว้ยไม่ทีเมียเยใส่ทาละอะดูซินทาละลั้นเฉาะลงดูซินทาตัวละจีจ๋าง้าด้วยมุมๆเมียตรุ่ด้วยดอกผิดตะโลเด้ง้าก็เอ้
ကျွန်တော်ခံရဟန္တာမဖြစ်မချင်းကအဲ့ဒီအဆုံးကိုအလူမခံဘူးတဲ့အဲ့ဒီလိုရေရဲတောက်စိတ်နဲ့အဲ့ဒါကြောင့်ပြန်ကြွားပြီးတော့တရားအထုတ်တာငါကလည်းပဲအလုံးမြင့်မြင့်မြတ်နေထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ယဟန္တာဖြစ်တယ်လို့ဆိုတယ်ဟုတ်လားအဲ့ဒါယဟန္တာဖြစ်ပြီးတော့မှဆုံးခံကြွားတော့နောက်သူ့ရဲ့မျက်နာကခါတိုင်းနေနေမတူဘူးပေါ့အဲ့ဒါနဲ့တမိဖြစ်တဲ့လူကန
ตะเปียวจินน่ะก็บาเล่ชุดอ่ะดิยะหันเนาะเยเนาะยะหันน่ะผิดตัวผู้ด้วยอากองเนี่ยอจองเตียก็บาเล่เนาะดีซ้วงโกงาไถ่ตันเยล่ะไถ่ตันอ๋องลงมั้ยสุดะอตวยป้อหุล่ะตาบาผู้ผิดตัวนูโซไล่ดาจูซาโลสิกวริยะโกนูโซไล่ดาเว้เนาะโจยโลเลยเวดีอตวยโกอยู่ปิ๊ดตวยโลไม่เอาหุล่ะช่าล่ะป้อหุล่ะบาจองไม่ผิดผิดถ้าตะบาว่าเล่จ่ะเลยเนาะวริยะผิดตัวเลยสุโลชิยตาอดิเวชีเด้
นะถ้าก้าวเนี่ยอดุยทุกข์โลเวสุยามาเวเอาเดโมล่ะเออะไรวะเจนโนลีกุมยาลงลาวริยะตัตตัญญีเยอาจารย์เตยเอานองมากุมยาอาจารย์เตยจะรอมาเปาะโดถ้าชิสสะมหัตตะปิสสวะขณะถ้าชิสสะสรอมวยกะมหัตตะสรมิ่ญญะตะปิสสวะขณะสรสิญญะตะถ้าเลยยะหันตังกาฤโกอธิกะเปาะล่ะมาเวแต่แม้ถ้าจะเราตะกาตมะฤนี้เนี่ยแหละเวญาจิตัสสั่นตั้วไปโลสุไนมาเลย เนาะอมวยกันเยี่ยมเยี่ยมบ่งโหสินาสินเนี่ยล่ะบาเยอมวยโหคํามาเลยญัสวะพยาရှင်กุรุเมจีเยตุรหังเตยาดีอยู่เนาะอมวยโหคันอยู่จักมาโพธะบาลามณีอาลุงเนี่ยดาก็ปัตตะเดบ่เนาะอธิกสัสสนนี่เดบ่เนาะญัสวะพยาเยอมวยหาบาเลยโลเมยตุรหังเตยาเวเนาะทีละตมาริปัญญาหุล่ะแม่ญาปุญญานิพพานชื่อแล้วลกุตระเตยาโกบ้าก็อมวยอสิบ่เนาะไอ้อมวยหา อารมณ์ญิ่ญญะเตอะด้วยจังเนาะไถ่ตันเนี่ยปกปู่มาตาเนี่ยอมวยขันควรชื่อมั้ยป่ะเนาะสุจะบาสุนิบาฤาก็โกยอมวยโกเหลิมมาเนี่ยตาตะมีโกตาเนี่ยเป้จินน่ะตรุศีลนาชื่อเนี่ยตาตะมีโกตาเนี่ยเป้จินน่ะตรุศีลนาชื่อเนี่ยสรแล้วบลูซีบลูตาตะมีမျိုးโกศีลนาชื่อมาတော့เนาะกูสกานาถองโดเหลิมมาเยชาชื่อเนี่ยตาตะมีโกပဲศีลนาชื่อมาป่ะဟုတ်တယ်မဟုတ်လားเนาะတချို့တကယ်မเหลิมมาတော့ဘူးကိုကလည်းပဲศีลนาမြစ်တာတကယ
ဒီအမွေရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲငါဟာအဲ့ဒီမြင့်မြတ်တဲ့အမွေနဲ့တော့ထိုက်တန်တာပေါ့ဟုတ်လားဒါကြောင့်ဒီအမွေရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲငါဟာအဲ့ဒီမြင့်မြတ်တဲ့အမွေနဲ့တော့ထိုက်တန်တဲ့ငါလားအဲ့ဒီအမွေကိုခံယူဖို့အတွက်ငါမှာတော့အစွမ်းစားရှိရလားဆိုတဲ့အတွေးမျိုးနဲ့လည်းပဲအစွမ်းစားရှိအောင်ဝိရိယကိုဘာလို့ဖို့လို့တော့မြင့်တင်ဖို့
ဒီနေရာမှာမြတ်စွာဘုရားဟာတလောကလုံးမှာအမြင့်မြတ်ဆုံးဖြစ်တော်မူတယ်ဗော။ ဘာကြောင့်အမြင့်မြတ်ဆုံးဖြစ်တော်မူတာတုံးလို့မေးရင်တပည့်ညူတာညံကိုရလို့ပေါ့နော်။ဘာကြောင့်တပည့်ညူတာညံကိုရတာတုံးလို့မေးရင်ပါရမီ၁၀ပါးကိုထက်သန်တဲ့လုံးလဝရိယအဋိဌာန်နေနဲ့တော့ဆွဲဆွဲမြဲမြဲပြည့်စုံအောင်ဘာလုပ်ခဲ့လို့တော့ကျင့်သုံးခဲ့လို့။ဘာကြောင့်ဘုရားဖြစ်တာတုံးလို့မေးရင်တလုံးနဲ့ပြောရရင်တော့ဘုရားဖြစ်အောင်ကြိုးစားခဲ့လို့ဘုရားဖြစ်တာပေါ့။တရားဖြစ်အောင်ကြိုးစားခ
Hodemola. Tajam Meswa Piae, T. Mimia Bongo, Sena Bido Leve, Oh, Meswa Piae, the Vita Tawaka Chitia and Garuha Leve, Waria Nelu Matendo, who should a dream you name Leve, Waria go Chata, oh, Josiame. Hola, that to Mahadam Biswakana. Oh, now you know Kunakumia Biola Valesuro, Sati Mahadam Biswakana. Sati Surabado, Sati Surab Chichimbo. Hola. ဟုတ်လားဟိုအမိဝမ်းကောင်းကမွေးဖွားလာတာကိုလည်းဇာတိလို့ပြောတယ်နော်ဒီနေ့မှာဇာတိကအဲ့ဒီဇာတိကိုပြောတာနော်ဒါလည်းဖြစ်ခြင်းတစ်မျိုးပဲမဟုတ်လားနော်လူဖြစ်ကနေယဟန်အဖြစ်ကိုနော်ကြောင်းလိုက်တယ်ပေါ့နော်ယဟန်ဖြစ်သွားတယ်ဘာဖြစ်သွားလဲယဟန်ဖြစ်သွားတယ်အဲ့ဒီဖြစ်သွားတာကိုဘာလို့ပြောတော့ဇာတိနော်ဇက်လို့လည်းပဲတမလို့ဘာသာပြန်တယ်အငယ်တုန်းကကိုရင်ဘွားတုန်းကဇာတိကိုဇက်လို
ဒီအတွင်းတရံလေးရပါတော့မြင့်မြတ်တယ်ပေါ့နော်ဒီအတွင်းတရံလေးရပါတော့မြင့်မြတ်တယ်ပေါ့နှမကောင်းတာတွေကိုတန်တန်တမျှရှောင်မဲ့ကောင်းတာတွေကိုတန်တန်တမျှကြိုးစားမဲ့ဆိုပြီးတော့ဒီအတွင်းတရံလေးကိုယူထားတယ်ဒီသိခါဘုတ်တွေကိုကျင့်သုံးမဲ့ဆိုပြီးတော့ရဟန်းဖြစ်ကိုခံယူလိုက်တာနဲ့ဒီဇာတိဒီဇာဟာဘာဖြစ်သွားပြီတော့မြင့်မြတ်သွားပြီအဲ့ဒီမြင့်မြတ်တဲ့ဇက်ကိုဘာလို့ရမှာတော့စဉ
ကိုယ့်ရဲ့အနေထားကမြင့်မြတ်တဲ့အသွင်တဏ္ဍာကိုယူထားတာနော်အဲ့တော့ကိုကထိုက်တန်ရလားလို့စဉ်းစားဖို့တော့မလိုဘူးလားလိုတယ်အဲ့ဒီစဉ်းစားမှုကလုံလောက်ရိယကိုထက်တန်စေလိုက်တယ်ဒါကတော့တကယ်မလို့အတွက်လည်းပဲများစွာသုံးတယ်လို့ဦးရင်ထင်တယ်နော်အခုဘယ်နာရောက်နေကြတာတော့စိတ်ဓာတ်လည်းရောက်နေတာပေါ့စိတ်ဓာတ်ဆိုတာကောင်းတာလုပ်တဲ့နေရာလားမကောင်းတာလုပ်တဲ့နေရာလားဟောဒီဝိသားတွေမေးနေတာနော်
ကျောင်းနာရီဖြစ်နေတာတွေပေါ့ရှိမနေတဲ့ဘူးလားရှိတာပေါ့ဘုထုတင်တဘာဝရိတ်တာတွေနေပြီမလို့နောက်ဘုထုတင်တဘာဝဒီသင်္ကန်းကြီးဝတ်ထားပြီမလို့မကောင်းတဲ့စိတ်တွေကတော့လည်းပဲခါအလုံးစားဖြစ်နေတာတွေမရှိဘူးလားအဲ့ဒါဖြစ်နေပြီဆိုတော့ဒီဝတ်နဲ့ဒီအခြေအနေဒီအနေထားနဲ့ကိုင်းကြီးတယ်လို့ဆိုနိုင်မလားမကိုင်းကြီးတော့မကိုင်းကြီးပဲနဲ့နေနေရတဲ့အခြေအနေများကြီးရှိတယ်နော်ဟုတ်တယ်မဟ
jita tua biru weni dah ni, di ti di, pawai cuma leku pegi dah mesiula, kau kan mesiu dah mana, nanti ni dah ni kau mesiula, oh dah sena dia ni jual apa, kau beda tu kau, ada aja aja, nanti sini oh, PVC di, sah biru jual ni dah lo, mahal puno, ada mula, eh dah sena mesiu lu sini, nuri yang ada, cetan lama ada, ama me, lu sini kau belum ni meru, eri weni. นั่นนี่ยามเช่นอะไรนามเองเนี่ยนี่ยามเช่นอะไรพิเศษเนี่ยไทยดันเนี่ยอะไรกูโกรธไล่พวกเว้ยเขาเหรอแต่ยังนี่กูเจอเลยสูบีมันรู้เอ็ดดูนี่เนี่ยเลยเว้ยยามยี่เอามาเงินยามไม่ใช่บุล่ะน้องเขาหน้าลูกชิ้นเลยส่วนเอ็ดดูดีดูเต๋อบุลดูแล้วบอกน้องสุดยามาสูน้องยกีอันนี้ถ้าเราเนี่ยกันยิ่งถ้าเราเนี่ยยังตัวไปส่วนเลยเว้ยกูว่าบูดาบ้าดาวเว้ยสุดเลยอันนี้ถ้าเราขยุทธารามชิ้นบุล่ะโอ้เอริอพิเศษกันเลยเว้ยกูโกรธ ว่าบูดาบ้าดาวเว้ยสุดเลยนี่เนี่ยมีมีเดือดรู้ทีนี้เราไม่ใช่กูละมีมีเดือดรู้ทีนี้อยู่มีเนี่ยมีมีตัวมาละบูดาบ้าดาวเว้ยพี่นี่เดือดสูมีเนี่ยมีมีตัวมาละอ๋อฉันน่าเดียร์เราสิเนาะมีมีมือสุดาโก้คู่บาลูนี่เดือดสุดาบอกมาดีกามูดีละบาลูสิดีท่านี่เดือดสุดาดีกามูดีละมีมีเดือดสิท่าสิเดือดใครดามามีมีเดือดรู้เว้ยอยู่เนี่ยสิท่าสิเดือดใครดามาอยู่เนี่ยรู้เว้ยบาบ้าดาวเว้ยเว้ยบาลูมีเว้ยพี่พี่เอาเดี๋ยวมาละเออเราส
ตัวนี้เนี่ยเอ้าบาโกဖြစ်စီมาတော့မြင့်မြတ်တဲ့လူတယောက်ဖြစ်အောင်ကြိုးစားမယ်ဆိုတော့ဝရိယကိုထပ်တန်စီလိမ့်မယ်ဟုတ်လားနောက်အလွန်အသုံးတင်မယ်လို့ထင်တယ်နော်ဟုတ်လားအဲ့ဒါဘာခေါ်တော့စာတိမဟာဒပိစဝကနာနော်နောက်ဦးဇင်းတို့ရှေ့ကူမြောက်စဉ်းစားခြင်းညံမဲ့ချက်ကဘာလို့နောက်ပြည်စုံရမယ်အကြောင်းတရားလို့ပြောရင်ပိုကောင်းပါလေဒါပြည်စုံရမယ်အကြောင်းတရားကဘာတုံးဆိုတော့တာပြမစာတိမဟာဒပိ
ตะเมปี้สงมาแล้วเว้เนาะตะชู่อเนถาก็ปี้สงนี่ได้อเนถานี่ก็สิ้นซาสิ้นเนี่ยนะเนาะตาภิมมาสารีมหัตตะဆိုတာဘာပြောတာตาภิมมาสารีဆိုတာတရင်သုံးပေါ့ကိုယ်เนี่ยအတူတူနေတဲ့လူပေါ့เนาะမဟာတ္တဆိုတာမြင့်မြတ်တာပြည့်စွဲခဏဆိုတာစဉ်းစားတာဒီစဉ်းစားစဉ်းမြင့်မှုနဲ့လည်းပြည့်စုံရမယ်တဲ့ဓမ္မဝရိယထက်တာပဲเนาะဒါကလည်းပဲရဟန်းတော်တွေကိုအဓိကပြောတာပါပဲเนาะတရင်သုံးပေါ့ရဲ့မြင့်မြတ
ဟုတ်လားအဲ့တော့အဲ့ဒါကိုတက္ကရာထဲမှာပြောထားတာကနော်ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ရှင်မကတ္တပါတို့ဆိုတာဗာလဲတန်ဃာရီပေါ့နော်အဲ့ဒီတန်ဃာတော်ရှင်မြတ်ကြီးတွေဟာအလွန်မှကြီးကျယ်မြင့်မြတ်တော်မူကြတယ်ဆိုတာတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားကိုယ်ကလည်းပဲအဲ့ဒီလိုမြင့်မြတ်တဲ့အနွယ်တော်တွေကနေစဉ်သက်ပြီးတော့လာတဲ့ကိုယ့်ရဲ့သတင်းသုံးပေါ်တန်ဃာရီဟာအလွန
ဟုတ်လားဒါကတော့ပေတတုအနေနဲ့လည်းပဲအများကြီးစဉ်းစားမယ်ဆိုရင်စဉ်းစားရရှိတာပေါ့နောက်တစ်ချို့ဒါဂီမျိုးဟိဒုဗမာဆိုပြီးတော့အော်တော့အော်နေကြတာပဲဟုတ်လားဒါပြောနေတာကသူဘာပြောနေတာလဲငါကိုယ်ကိုမြင်မြင်တယ်လို့ပြောနေတာဟုတ်လားအဲ့ဒီလိုလေးဖြစ်သွားတာနဲ့မြင်မြင်မှလားမမြင်မြင်ပါဘူးဟုတ်လားတော့တရင်သုံးဖို့တို့ရဲ့မြင်မြင်မှုကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲဝရိယကိုထက်တန်ကြရမယ
No Yahama Paita, no Ubadaga Paita, Ubadiga Paita. Hodamola, Lucia de Gumayi, Nene, no Lumimia de, the Shadisha Ubadiga, the Gumayi, the Abound Body, the Shumishiula,
ရှိတယ်ကိုမိတ်ရွှေအပေါင်းသင်းနေတယ်မှာမြင်းမြတ်တဲ့လူတွေမရှိဘူးလားရှိတယ်ဟောအဲ့ဒါတွေကိုစဉ်းစားမယ်ဆိုရင်တော့စဉ်းစားလို့မရဘူးလားအော်ငါမိတ်ရွှေတွေကအလုံးတော်တာပဲအဲ့လိုဆိုရင်ငါလည်းတော်မှဖြစ်မှာဆိုတဲ့အတွေးမျိုးပေါ့တော့ပေါ့ရလားဒီဒါလက်တွေ့လေးပြောပြတယ်နော်ဒါဦးဇင်းတို့နောက်နံပါတ်9ပြောထားတယ်နော်လုံလဝရိယထက်တန်ကြီးရဲ့အကြောင်းတရားတနည်းအားဖြင့်ပြည့်စုံရမယ်အန
ဒီကိုယ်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 ကိုယ
ကောင်းမလားဘူးတဲ့ဘာကကူးဆက်ဖို့မြန်တော့မကောင်းတာတွေကကူးဆက်ဖို့မြန်တယ်နော်ဟုတ်တယ်မဟုတ်လားဒါကြောင့်ကိုယ့်ရဲ့အပေါင်းတင်ကိုယ့်ရဲ့မိတ်ဆွေတွေကနော်ဒီကောင်းမြတ်တဲ့ကိစ္စမှာဘာကြိုးစားအားထုတ်မှုမှမရှိတဲ့ဒါကိုဘာမှစိတ်ဝင်စားတဲ့ပုံစံတွေနဲ့ပေါင်းမဲ့ရှင်အဲ့ဒီလူရဲ့ဓာတ်တွေအဲ့ဒီလူရဲ့အတွေးအမြင်တွေအဲ့ဒီလူရဲ့အမှုအကျင့်တွေက ကိုမြင်နေရတဲ့ကြားနေရတဲ့တွေ့နေရတဲ့ကိုကိုကူးဆက်လာကြအကြောင်းရှိတယ်နောက်ဆုံးမကူးဆက်အောင်တောင်မှအဲ့ဒီလူအကြောင်းကိုခေါင်းနဲ့ရောရတာကိုကအဲ့ဒီအချိန်မှာဘာဖြစ်သွားပြီဆုံးရှုံးတာပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီလူအကြောင်းခေါင်းနဲ့ရောရတာကိုကဘာဖြစ်နေတော့ဆုံးရှုံးနေတာပဲဒါကြောင့်ဝရိယထက်တန်ခြင်းလို့ရှိရင်ပြင်းကြီးတဲ့ပုဂ္ဂိုလ်ကိုဘာလို့မလို့ရှောင်ရမယ်တဲ့ပြ
ကိုယ်ရှက်လာနိုင်တယ်เนาะဒါကြောင့်ဘိသဘောင်တရားကတော့လုံလဝရိယရှိခြင်းလို့ရှိရင်လူပြင်းကိုရှောင်ရမယ်ဝရိယရှိတဲ့လူကိုပေါင်းသိရမယ်เนาะဒီအချက်ကလည်းပဲကဘောဘောတွေးလို့တော့เนาะမပြည့်စုံဘူးเนาะသူ့လည်းပဲအလေးနဲ့ထားပြီးတော့တွေးတဲ့နဲ့เนาะလူဆိုတာကเนาะအလွန်တရာเนาะအတူကူးမြင်တဲ့တရားဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့တွေးရင်လည်းကောင်းသွားနိုင်တယ်လို့မကောင်းတဲ့တွေးရင်လည်းမကောင်းသွားန
No, second me of your head, John Diaga. No, a team of dada. No, a team of dada. Siga did have a sight. Woody as she will wear Sianari. Not you would go, Yan say one that. Not to Antoine La La Saza Tang Tang, Machuza, Surenia, my jet detail. And I will bet that way, Nida. And he will bet in your tala. No, Dara could and choose Ame, Sure, and eat Hamune, Loa Mesura, Pura, no. Uriashime, Uriashima Pima, Uriashima Pima, Sure, Uriago, Uza Baby, Uya Conego, and Yeran to Irabo. Hola, Arau Bacoro, a team of data. Hola, Arau Zino, Sierra Uboga, a di Uria to Bajine, John de Asalabago, not some Bogolisi, I see it. A baby sent him in the Ajul Lanu Laya, Paina Basia, Dajiza, who tattooed me a big. Sadi Mahada, Tabia Masari, Mami Luvian meeting, Adata, Dimu Dahu, Lunga Boyan said the deal. Matro Yadilo Yed. It is somebody who is in a Jinju and Peter Namale Masulu, not a baby who is in Simjan Bima, some of Grego Jobjan. Hola, baby, Senye, Mindy a Jew, Mindy Jews of Babura, Lunga Uriya, a Jew Jesu, Miao, Atoda Pura, no, Lan Yu Laya, no, D Lan Ye. Mimia Bongo, Senat Sinjin Biro. Namaha Mimia de Lane tied down, blue like Malaysia, Rabu, Senara. Hola, Baina Bethia Suda. Osa need a swan tied down, Chosara, look at Jim Joel. Hola, Dajiza Hus, Dajiza Suda, and we can have Mimia Bong. So what are they singing, no? Hola, that two mere beat, and yes, we have Mimia Bongo, Senat Biro, where he attacked down, Chosara. Sadi Mahada, no, Koye, Psi, and Mimia Bongo, Senat Biro, Leve, where he has here, Chosara.
ตาเจ้ามาสารีตระเรนต้องบ่รู้ยะมิ่ญญะบงก็สิ้นตาပြီးတော့လဲဝရိယရှိအောင်조사တာမမီလူပြင်းမီတင်းအာရထဒါကတော့ရှင်းတယ်เนาะမမီလူပြင်းမီတင်းအာရထအာရထဆိုတာထက်တန်တယ်ဝရိယရှိတဲ့လူကိုရှင်းညွှန်တာเนาะပြီးတော့ဘာလို့ဒီမုတ်တာဟုတ်တဲ့ပေါ်လေဒီစိတ်စားလေဒီစိတ်ဝရိယထက်တန်ဘုဝေမြေတန်စဉ်းစားပြီးတော့ဒီမှာပဲတက်ဝင်ပြီးတော့ဒါဘုဝေစောက်တည်ပြီးတော့ထားတယ်လို့မျိုးဝရိယရှိဖို့စိတ်အ
ตะดีเด้งก็อุจินโนเนาะอย่างใจเดอารมณ์เนี่ยโอ้พี่တော့โหเจเจเปี้ยๆชื่อแม่ជីสงอ่ะแม่อาจารย์เตียรีကိုยွေးเฉยပြီးတော့ပြောရင်တယ်အဲ့ဒါကဘာလဲဆိုတော့အဘယ်ဘေးကိုစဉ်းစားဆင်ခြင်ခြင်းနဲ့ရှားရှိမဲ့အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်ခြင်းဟုတ်လားအဘယ်ဘေးကိုစဉ်းစားဆင်ခြင်ခြင်းနဲ့ရှားရှိမဲ့အကျိုးကျေးဇူးဝရိယရဲ့အကျိုးကျေးဇူးကိုပြောတာเนาะအဲ့ဒီအပြစ်နဲ့အက
ဝရိယကိုထပ်တန်စေလိမ့်မယ်လို့ဦးဇင်းထင်တယ်။တပါကိုရင်ညွှန်းလာတော့စဉ်းစားတော့ဝရိယရှိရင်ရရှိမယ့်အကျိုးကျေးဇူးကိုစဉ်းစားပြီးတော့ဝရိယရှိအောင်လုပ်တာထက်ဝရိယမရှိရင်ရရှိမယ့်အပြစ်အနာစာဆင်းရဲဒုက္ခကိုစဉ်းစားပြီးတော့ဝရိယရှိအောင်ကြိုးစားတာကပို့ပြီးတော့ထပ်တန်တဲ့ဝရိယကိုဖြစ်စေနိုင်တယ်လို့ပြောတာ။နောက်အကျိုးကျေးဇူးကိုမျှော်ကိုပြီးတော့လုပ်တဲ့ဝရိယလည်းမထပ်တန်ဘူး
ဝရိယပါရမီယာမာလည်းပဲဦးဇင်းတို့ပြုတ်ခဲ့ဘူးတယ်လို့ထင်ပါတယ်နော်ဥမာလေးတစ်ခုပေါ့နော်ဆိုကြပါစို့နော်တမင်တန်ကောင်ကရှိကအသက်လူပြီးတော့ပြေးတယ်နောက်ကကြားကအဲ့ဒီတမင်ကိုစားခြင်းလို့လိုက်တယ်နှကောင်သလုံးအလွန်ကြီးမားတဲ့ဝရိယနဲ့ပြေးလွှားနေကြတယ်ပေါ့ဟုတ်တယ်မဟုတ်လားမြင်အောင်ကြည့်နော်နောက်ကကြားကလည်းပဲ ဒီတမင်ကိုစားရလို့ဆိုနေအကုန်ထုတ်ပြီးတော့လိုက်တယ်အရှိကတမင်ကလည်းပဲမိရင်တော့ငါစားခါမှာပဲဆိုပြီးတော့သေပြီးနဲ့ချင်းချောက်ပြီးတော့သူကလည်းမလုပ်တော့ပြေးတယ်ကြားရဝရိယနဲ့တမင်ရဲ့ဝရိယဘသူ့ရဲ့ဝရိယကကြီးမလို့ထင်လဲတမင်ရဲ့ဝရိယကြီးတာပေါ့ဟုတ်တယ်မဟုတ်လားစဉ်းစားတော့အဘလို့တော့သူကအမိခံရင်သေရမှာလေဟိုကမမိလို့ရှိရင်စံကရုံပဲရှိတယ်ဟုတ်တယ်မဟုတ်လားအဲအဲ့ဒါနဲ့နှိုင်
ญาติปู่เลยเมย์สุดาเลยโอ้ตุ้ยมีโลเปียวปะล่ะเอาล่ะเสียจะว่าจะจ้องตาเตยอกเนาะสามวยอ๋อสาเจฉินได้ป้าอ๋อไตดอนเนี่ยญาติมาเมนสามวยอ๋อโลชิยเบลุบวยดิกุนนี่เนี่ยปี่จงพี่รอลูกบัวมาตะมวยวันจ้องปิ้วลวยเดอลนก้าวเนี่ยถ้าจ้องสามวยก็อ๋อลุโลไตดอนน่ะแหละสิเดเมนสามวยมาอ๋อโลชิยเนาะหลุดันสิเนี่ยมาหมอบูสาดายะออกจาหนอกจาเนี่ยสิเนี่ยเนี่ยเลยเมย์โลมาอ๋อญีเนี่ยอัจจิโกปะพี่รอไตดอนน่ะแหละส
ဒီကိုပြီးတော့ကြိုးစားလို့စိတ်ကိုထပ်တန်စေလိုက်မယ်ဟုတ်ရဲ့လားဒါကြောင့်မလို့အပေဘေးကိုစဉ်းစားစဉ်းကျင်တာကအလွန်တရာမှာထိရောက်တယ်ဆိုတာလေးကိုပြောကျင်တာအဲ့အလွန်ကြီးမားတဲ့ဒုက္ခရှိတဲ့ဒီအပေဒုက္ခတွေဟာဒါကမှမဟုတ်ဦးဇင်းတို့အခုပုထုဇဉ်ဘဝမှာတော့ကိုယ်နဲ့လုံးဝဇယားပြတ်ပြီးကိုယ်နဲ့ဘာမှမတတ်ဆိုင်တော့ဘူးလို့ပြောလို့မရသေးဘူးဆိုတဲ့အနေထားကိုအဓိကစဉ်းစား
Mashiu, hola, Eddie and Nedaha. What are you, Gigi? Tatanzili, that alone don't look Chachazia found it and it had a cool, so may soon on Solomiaula. Jarano, a chimney, not Eddie Wadi or Yaltonin, no? Diva let him with Yasinine. Who is the Giga let him with Pichinari, Pichinine? A chim with Yasinine and Etane, a chim with Pichinine, Pichinated, say Gin Nakumia, Edwabi, Pommy Dobby, so you know. Not a chim with Yachin and Yahoo. ชาวบ้านในเนี่ยสุดแล้วอัจฉริยะทั่วมาแล้วล่ะปัญหาเยอะแล้วชิมวิปัจฉินัยปัญหาเนี่ยเนาะตัวไปจริงๆมาปัญญาไม่รู้ตัวมากันแต่เฉยไม่ใช่แล้วกูจะสิกาแล้วเว้ยเอาไปรู้สิเป็นอัจฉริยะไม่รู้สิกูก็ไม่ใช่สิกูรู้ไปไม่ในเนี่ยการมารู้จริงๆดีกว่าไม่ใช่จ้าเดี๋ยวอายุนี่ประมาณบุตรีปีรอสิเดียร์มีอะไรเปลี่ยนไปเนี่ยจ้าแล้วกูสงสารประมาณบุตรีปีรอสิเดียร์ก็อารมณ์เนี่ยเรื่องเทมาร์เลยแล้วอายุเลี้ยงอะไรได้แล้ว
ကိုယ်ရဲ့အစွမ်းစားကိုထုတ်ပြီးတော့ကိုယ့်ရဲ့နှလုံးသွင်းတွေကမှန်ကန်လုံးလို့က
ဖြစ်ရတယ်ဆိုတာတဲ့အာယုံကောင်းလေးတွေနဲ့တွေ့လို့လူတာမန်တွေဟာကောင်းတဲ့စိတ်ကလေးဖြစ်တယ်အာယုံဆိုးတွေနဲ့တွေ့တော့လည်းပဲဆိုးတဲ့စိတ်တွေပဲဖြစ်သွားကြတာနော်ဆိုလိုတာကကိုယ့်ရဲ့စိတ်ကောင်းခြင်းစိတ်ဆိုးခြင်းကအာယုံပေါ်မှာပဲပုထုတင်တဲ့တွေ့ရတယ်အများကြီးမူတည်နေတယ်ဆိုတာလေးကိုသတိထားသိကြတာအမှန်ဆိုလို့ရှိရင်အဲ့ဒီလိုအစင်မျိုးတဲ့ကိုကအများကြီးတာလုံးအောင်တော့မလုပ
ကိုယ်ကသာအစွမ်းစားရှိမယ်လို့တဲ့ကိန်းတဲ့မယ်ကျိုးစားအထုတ်မယ်ဆိုရင်ကောင်းတဲ့စိတ်ကတော့ဖြစ်နိုင်တာပဲလေဟုတ်တယ်မဟုတ်လားအဲ့ဒီနေရာမှာအဓိကသုံးချာမှာပါလဲလို့မယ်ယောနိတော်မနတိကာရပဲနောက်ကိုယ့်ရဲ့စိတ်နှလုံးသွင်းကနောက်အတွေးတွေကတိတ်ပြီးတော့မြင့်မြတ်ပြီးတော့ချက်တန်းကြမယ်အလုံးကိုပညာသာပါပဲဆိုလို့ရှိရင်တော့ဘလို့အာယုံနဲ့ပဲတွေ့တွေ့အဲ့ဒီလိုကောင်းတဲ့စိတ
payonga macina siya lo tulan ni koga tolak dam cime. Hoyalah. Tapi jauh ni naga dekat malu inu kanak guru ya lebe. Acheh mewi pisi ni lo pisi tuan ni. Di segi galah bah, ma main main nain nain dekat malu inu dekaga. Ma kain tu nain deh ni dah bo. Hoyalah. Eri ni dah jin nak kuye. Acheh ni gua senar cia lah. Acheh mewi abai lebong bo. Jauh tuan nain deh sura pisi tuan malah hoyalah. Tuanlah deh. Hoyalah. Tadi jom jasa piaga. Tadi ya wia omat doh dan siapa ni wa matagi. Takaya di di bahana ya tetapi ku perih bersilu perilu hora. Tak kau malu suni kau malau ni dia migo ni ne wuriya mione. Cuma suni dia langgun tu dia wuriya mione. Amnya dan diri tabiru. Takaya di di lo sure. Tiensam si ni dia diu ne ya poba. Ngalu ti ni dia tulu ti ne poko tetawalu ti ni dia di takaya di di godaliya. No betan ne yang cuzaya melu ya suapya hora. Pablo elu hora lo. Takaya di di si ni ye, si mewi beli bungu, cakap tuan ni ni, ada mula. Takaya di di mesti usah beli bungu yang sejauh, mesti. No, tajam ujung tu pida bantu orang tu. No beli bungu ye dua kali, senarai lebe. No dia betan dia ni ngan ni siapa macam dia balas sudah dua leh terkali kapiro palapu melola, lola no. Tajam dia beli bungu ye siapa dua kali cima bungu ni, no siapa macam dia bungu dua biro senar biro lebe. Kuih long lau dia aku tak dan siapa, hula. Tiada mau jenuh. No kuih siapa pun jadi buat sulit juga. No jadu apa sih cikak apa sih dah aku tiada yang nak leh tambah sulit. No sihir dia buang di gua minatnya gua be. Eri tangguh kaga jalan ni ni. Long sihir dia gua minat. Oh ngalih tambah jauh cium gua. Si ni ni sulit juga. Tiada mau jenuh. Ti sihir dia ayam gua no. Sihir dia buang ye ni dah aku kuih tiada yang minat leh tui gua minat leh sulit. Dah ngalih oh. Cuma ini ngam sih naik ni dia sura dua siap biru siap biru. Kamu ada sedih, nyaji pun malah naik mula, sih lah naik. Tapi abah bung ye jangan usah nak seni ni sura usaha. Eri lumiu, no ngahadi ni thari ni macam kuadi balas sura dua siap biru siap bos jibu dua abah bung ye doha jibu go seni nak buat lu ada lu piola. Hula, abah tu dah ni ne. Abah doha kaji lay dah lu seni nak biru. Kuna bama, bapak dah dek ni thamiu ji ni ni jat doa mesu no dah kalu yang tipi biru. Meyak buka, hula. Abang bawa sini ada lulus sini, sini ayam eh. Biye, kuna darai pada sesat ni dengan si meyak tanah ni, sura dua bar, siapa pun melu hula, dole. Lepas ini mahu jenuh, nanti jauh ini dia mah, nanti dengan ini dia dorop bar. Lepas ini dia ujengah, no. Di abang bawa dia doha gua mian lo tu dipsi, nanti dah bawa ye, nanti dia dia doha gua mian lo, nanti dia dia tangguh kane, nanti lama beri aja dah dan cuci biru. No itu dia jauh dua hari, pokok dia jauh yang jauh. No jamin li, job dia jamin dia. Hula, no, ya sebab dia leka. Tangki sahaja mana sudah pindah tu jauh ni, no. Ini tangki sahaja mana kan, no do, no jangan apa sih biro, no, dari jila dia kacau, no jangan lo ipsi deh, bo. Hula, ini matu mah, dewa dewa sih. No, ini dewa kan, no sesi sekunde ejuai lau bo, no gu yang ji ejuai jauh ni. Alah gu yang ji kan lupa cian. Lupa cina, sentang kisah apa? Yang na semuanya begini leja. Ada ni di kau ini, ni tahu tu yang ni ane sentang seni ciri apa? No kau ini kan, ubah ni dia, cang dia sih, cang dia sura kan? Yang na apa sih ni? Cang dia sih. Kau ini mah tu kiri cang dia pala lah kau ni. Tadi macam macam sih dia kan? Ada ni, nama dia jika kau ini, telah lawan dia, oh.
ที่เสียงเสียงเสียงเสียสุดาลุงยานในเงี้ยว่าเลยลุทัดเดียสุดาชิมวิทัดลุยาว่าเลยตลาดเราดีดอกนี่เลยบ้าโอ้ลุตายตลาดกูยังอ่ะเสียงเงี้ยบอกมาจีนอยู่เดียสี่อยู่เดียสี่เนี่ยมาทัวร์อะไรเนี่ยตลาดบีดอกทับบีดอกตัวต้องมาเมียนในเสียงพี่ตลาดสี่บาทพี่อยู่ทับบีอาสี่ร้อยกูยังไอ้ลุงเสียงสังอาเย่เราดอกนี่บ้าโอ้ทับบีดอกชอบยังเนี่ยมาที่ยี่ตัวตนาลุงเนาะตัวเจ้าหนี้กูตีนี่ละทับบีดอกชอบเราสังอาเย่เนี่ยดอก นี่ถ้าเสียงไอ้พี่เด็กขาดจะทำไม่ได้ชอบอย่างนี้เสียงไม่ได้พี่เราทำไม่ได้ยังสังเกตพี่พี่อ่ะเออรู้ส่วนกูยังน่าสนใจเนี่ยคนนี้เราดอนนี่บ้าโอ้แต่ว่าเช่นเชื่อใจนะเอาละคนนี้เราดีบ้าองค์ชัวร์กูยังอ่ะนี่บ้าไม่ใช่ชัวร์คนนี้ยังนี่กูยังรู้ว่าที่ทัวร์เช่นนี้ว่ารู้ทัวร์เช่นเราจะตัวมาเลยเจ้ามาสิเนาะดูเนี่ยมองหน้ามาเว้นไว้ตัวเลยตัวยังยี่ตัวมีเอาละไอ้ที่ตัวมีเนี่ยปีจ้าไม่ใช่ชัวร์ ไอ้ที่เด็กมาอีกอ่ะตัวตัวมีเนี่ยปีจ้าพวกกูยังมีผิวลาบีโรเสียดเอ้าวัวตัวจ้าโรไอ้ที่มีตัวมีเนี่ยเลือดเช่นโลนั่นตัวลูทว่าเช่นนะเอ้าวัวเลยสิมีจีกันตีแล้วไอ้ที่จังเดียร์ดีกว่าตีแล้วตัวเย่ไอ้จีเอ้แล้วที่มีตาจูว่าตาเนี่ยอยากตัวมีเดียวสิเหรอไอ้ที่เด็กมาอีกมีบ้านหน้าบ้านเย่ตาเนี่ยอยากตัวมีเดียวสิไอ้ที่พี่มีพี่เด็กลูเลยก็ ไม่ใช่ที่อยู่ชีเดียวกูเลยบอกจะนำยาตัวมาโกจีนอยู่เลยอันนี้ทำไม่ใช่เอาละถ้าอย่างสิ่งนี้ลงในจันทร์เนี่ยถ้าตอนนี้เรื่องอะไรไม่เพียอยู่ว่าอะไรข้าเจ้าเนี่ยไม่เราเดาเพียงเลยก็รู้ชีเลยสุดแล้วจีจงตาก็นั่นไม่ก้องสวยก้องเตี้ยวเนี่ยป้อมมีแต่เงี้ยเงี้ยก้องยันไอ้ที่แต่เงี้ยเงี้ยทำมาได้ที่อยู่ว่าอะไรชีเดียวกูแต่เนี่ยตัวแต่เงี้ยเงี้ยก็ยังเขียนเลยข้าเจ้าแต่เงี้ยเงี้ยหลังอันนี้จังไรเข็ ขึ้นเราไล่เลยตัวละว่าไล่ตัวเราดีเสียนตั้งกี่ชาติยาห่อเลยไอ้ที่ตั้งกี่เงี้ยเลยเสียนตั้งกี่ชาเอ๋แต่ก็บอกเขาละไอ้ตอนนี้เขาจะโดนยาสกับปัญญาโยนเนี่ยน่าโดนยังไงเนี่ยยินดีบีโร่สิ่งนี้ลุงนุ่งยันไอ้ที่มาน่าโดนไอ้ที่ตั้งกี่เงี้ยเมื่อวานยังไงด้วยเนาะจะว่าจะเราหนีได้ส่วนไม่รู้ไหนมูลาอ่างยังไงเนี่ยกูรู้เรื่องบ่มชิว ไอ้ลูกส่วนยังว่าเมื่อเงาอัดด้วยดอกนี่ได้ทำไมจะนำมาช่วยนายมูลาเงาทำไมจะนำมาช่วยนายอ่ะเมื่อเราช่วยนายเขาทำไมจะนำมาช่วยวะไอ้ช่วยไม่เมื่อเขาบีไอ้เราเงาอย่างนี้เขาดูไล่ไหมเราไม่รู้ดูท่าไล่อ๋อเราเก่าเนี่ยเนาะเราเก่าเนี่ยเนาะตั้งเงี้ยจริงเก่าสุดแล้วเหรอเนาะไม่รู้ดูท่าไล่อ่ะไอ้เจ้าเราเลยเขารู้ว่าจริงเนี่ยตัวเราไอ้ลูกเนี่ยตัวนี้ได้ยังจะว่าโอ้สงการไอ้ลูกเนี่ยเจ้าจะว่าจะดี
ကံကံကျိုးတွေကိုယုံကြည်ပြီးတော့နှုံညံ့သိမ်မွေးတဲ့အနေထားအဲ့တော့နောက်တော့သူ့ရဲ့ညီရောသူ့ရဲ့ညီမလေးရောသောတာပန်ကိုရင်နဲ့ပေးစားမယ်ဆိုတဲ့အမျိုးသမီးလေးပေါ့နော်အဲ့ဒီညီရောညီမရောဒီအကူကြီးကိုအကြောင်းပြုပြီးတော့သူတို့ကလည်းသာသနာတော်ကိုယုံကြည်တက်ဝင်တဲ့တရားတရားရှိတဲ့ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်ကျမ်းနေတာကဘယ်သူကျမ်းနေတုံးဆိုတော့အမေဖေကျမ်းနေဟုတ်
ยันตังอาเรโกต่วยยันเสยเรสุจุอ้อๆอเมเรนลุเตตรุงาตาตมิโกผิดซีนี่ล่ะตรุอลุเทนน่ะโหตรุมาจียันตังอาเนี่ยปัดตะปิ๊ดบ่ผิดตรงซะรอะกุโลผิดอ่ะเหรอหุล่ะไอ้หลูเนี่ยอฉีนี่ก็ไอ้หลูผิดนี่ล่ะไอ้อังเกตรงตมิลีเนี่ยดีโกยินโกปี้ซาเมย์สุบิ๊ดโกยินยะเมย์ก็ตะโกยินโกอ้อตุยส่องพยายองเนี่ยคาจิรอโกยินก็แลถั่วมาโลผิดอะล่ะเนี่ยโกยินโกต้าล่ะไม่ทีเมียจีก็สะตะละต้าเลย နောက်စငါးရက်တားတယ်နောက်တပတ်တားတယ်အဲ့ဒီတပတ်တားထားတဲ့အချိန်မှာဘာဖြစ်တော့ဆိုတော့မိုးကြီးလေးကြီးကြတယ်တဲ့အဲ့ဒီမိုးကြီးလေးကြီးကြတော့ကိုရင်ခုနကတုန်းကနောက်ကြိုက်နေတဲ့ကောင်းမလေးရဲ့အေးသူ့ရဲ့အကြီးအေးအိမ်ဟာအကုန်လုံးပြိုကျသွားတယ်ပြိုကျသွားတော့ဖေမေရောတားနှစ်ယောက်ကတမီးတစ်ယောက်ကငါးယောက်စလုံးအဲ့ဒီမှာတခါတည်းဆုံးတယ်နောက်ငါးလောင်းပြိုင်ပေါ့တခါတည်းဆုံးတယ်ဟုတ်လားဆု
ပြည့်တယ်အဲ့ဒါအမေဖေကဘာဖြစ်တုံးဆိုတော့ပေတာဘုံသာပြိတာတွေဖြစ်တယ်နော်တန်ငုတ်တို့လိုပဲတဲ့ဘေးကကြည့်ရင်တော့မဲမဲပဲမြင်ရတယ်နော်ဒါတွေကအလွန်စမ်းကြတဲ့လောကကြီးရဲ့နော်တတဝါတွေရဲ့ဘုံဘဝတွေရဲ့အနေထားတွေကလည်းအလွန်စမ်းကြတယ်နော်မဲမဲကြီးပဲမြင်ရတယ်အဲ့ဒါဒီလေးချာချာကြည့်လို့ရှိရင်တော့အချင်းချင်းတူးတလုံးနဲ့ခေါင်းကိုထုရတယ်လို့ပြောတယ်ထုပြီးဆိုရင်အဲ့ဒီတူး
Luzumu
Hola, Newsu Muye, not a Jubi Rao, Kaya, Machina Bu, Machina Bu, so they say, Gina Siari, Yadi Mamaho, what I got a Jimmy Jola, saying, Hola, a big damn shit. Eddie and Itago, Matinia Giga, Tinibi, going on with Dibu, not D, not do you make you to meet the Dwabi, so that I don't do a Matibu. Hola, they don't do the Dwabi, Eddie, they don't do me out Dibu. အဲ့ဒါနဲ့ခုနှစ်ရက်ကြည့်ပြီဆိုတော့ကိုရင်ကရှင်ဘုရားတပည့်တော်ထွက်ပြရစီတော့ခုနှစ်ရက်ကြည့်ပါပြီခင်ဗျာဟုတ်လားအဲ့တော့ရှင်မြတ်ကြီးကတိုင်ကိုရင်ထွက်မယ်ဆိုရင်လည်းထွက်တာပေါ့နော်ရက်စီပြီဆိုတော့ထွက်တာပေါ့ဟုတ်တာပေါ့ကိုင်ဒါမှမဟုတ်ငါနဲ့လိုက်ခဲ့အောင်လားဆိုပြီးတော့နော်ဇီရီရဲ့အနောက်ဘက်ကလမ်းရှိတယ်ဒါကြောင့်ပြင်မဲ့ထွက်ပြီးတော့အဲ့ဒီလမ်းလာရီရဲ
ကျထားရင်ရစီပြီရှိရသွားအဲ့ဒါမထင်မြင်ကြီးရဲ့တကူကြောင့်ကိုရင်ကအဲ့ဒီနတ်တွေကိုမြင်ရအာလှလိုက်တာကြည်စမ်းနောက်သူကိုရင်လူထွက်ချင်တာတော့မေ့သွားတယ်ဟုတ်လားကြည်စမ်းကောင်းငင်ကနေသွားနေတာနော်အလွန်စမ်းကြည်တဲ့လောကကြီးနော်မယုံဘူးလို့မရှိနဲ့ဟုတ်လားအလွန်စမ်းကြည်တဲ့လောကကြီးအလွန်ကြည်ပြင်းတဲ့လောကကြီးနော်စင်ရင်မြင်ရင်ယထားရင်နဲ့သွားနေတာဝင်ဝင်တောက်တောက်နဲ့အော်လှလိုက်တာဟာအဲ
อะไรจีดอดุดอดเจ้าตัวเลยอะไรเนี่ยบาลเลมดีโอชุดอ่ะเมย์มาจานาบดีอะไรสีน่าสุดอ่ะตีเลยมันเจ้าหูบ่อะไรเนี่ยมันทีมยาจีกันเมย์กูยังเมย์ตุลูเมย์อะไรบูรีเรื่องเมย์เมย์รู้ใครใครเนาะกูยังกันเมย์เลยเด็กเมย์รู้ชีกันนัดเดียกตัวอะไรสุดอ่ะมันมีรู้นักกันเมย์เมย์นักกันกูเป็นเมย์ยารู้ว่าบูรีรู้เมย์เมย์รู้มาเอรีเอิดะนักกันกับเจ้าเลยเด็กมองยังดูว่าเช้ามั่วผู้เมย์ยังอุจีเนี่ยดอจีเว เราเชื่อตัวเราเราไม่เยอะเนาะกูเนี่ยเนี่ยเนาะยิ่งมาเว้ยดูมูรีวันนั้นพบยังรู้เนาะลีจีมูจีจ้ารู้เอ็มพีบีรู้เตียนะเออเราตุลูว่าเราสิ่งของนั้นลงงานนี่เนี่ยเนาะเส้นมันเนี่ยยงจีมูเนี่ยชีคันบีรู้มีมีเด็กลูกก็ลูกนายเนี่ยด้วยจังตุลูเราเข้าในบ่อยาวเนาะดูว่าเรายงเนี่ยสิทธาเนี่ยแต่เนี่ยช่วยยังลูกไปยานี่ละเด็กแค่กูไปเจ้าไม่พอยาเนาะเส้นเนี่ยยังต้นอาเซียนเลยต้นอาเซียนลูกช่วยยังไม่พอเนาะเออรูปจบยาวรู้ กูยังอ่ะอันนั้นต่างเวก้าอย่างตัวเลยนั่นดูอยู่เมื่อสุดเดือนมิถุนายนนับเช่นนี้ไปเราเล่าแต่ตัวมีนี่อะไรก็อันนั้นเสียเลยไปด่าลูกอ่ะตาโอ้ตั้งแต่ยังจีก้าอันนั้นสั่งเจ้าละว่าละเนาะจีเนี่ยมาไปแต่วันตัวเราดูจ้าอย่างลูกเอาละสาเดพยาอย่างลูกส่วนไปเด็กเกะยังจีไปลินเนี่ยมาดูเอาละกูจะนู่นเล็บโจ้ละโจ้เนี่ยละเล็บดูมีสิ่งเนี่ยมีอะไรส่วนเราได้ไหมยังจีบุบีเราลินเนี่ยไหนนะบ่ไปแต่ดูเล็บกูจ้าเนี่ยไปไม่รู้เด
ဟုတ်လားအေးအဲ့တော့ပြောရင်တော့ဘာလုံးဆိုတော့လက်တွေ့တွေ့တာနဲ့เนาะကြားရတာဖတ်ရတာเนาะစိတ်ကူးဒါတွေနဲ့ကတော့အများကြီးကွာခြားနိုင်နေပေါ့ကိုရင်ကဘယ်လိုဖြစ်တာလဲလက်တွေ့တွေ့တာနော်လက်တွေ့တွေ့တဲ့အခါကျတော့သူ့ရဲ့အတွေ့တွေကအများကြီးလင်းတဲ့မှုเนาะကြီးကျယ်မှုမရှိနိုင်ဘူးလားရှိနိုင်တယ်လူထွက်ခြင်းစက်စီလုံးဝပျောက်သွားတယ်အော်သူပဲထိစဉ်းစားတော့ဒီအနေထားဟာငါနဲ့လုံးဝပတ်သက်
ဖြစ်ဘူးလားဗျာကျန်တော့သူလည်းပဲအခြေအနေရအဲ့ဒီလိုမျိုးဖြစ်မဲ့ဆိုရင်ဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်ဟောအဲ့ဒီအတွေ့အနေသူ့ကိုယ်သူတော့ဒီအခြေအနေဇူးတွေကငါလွတ်အောင်လုပ်ရမယ်ဆိုတဲ့အမြင်မှန်ကိုရတာဟုတ်လားအဲ့ဒါနဲ့ကိုရင်ကပြောတူတူပြောရပါစို့လူမထွက်ကြည့်တော့ဘယ်နဲ့နောက်ရဟန်းဖြစ်ပြီတော့နောက်ရဟန်းနာဖြစ်တယ်လို့ဆိုပါတယ်အဲ့တော့ပြောချင်တာကနော
Naji lady in the net. Sendabu Malura, Lorino. So Yavazo, Bebu Nega, the Gamma Ujino. Ladutina and Allah Bebu Shida, though. Please, I'm Meshida, no. Tamati Nayevum Suragado. Tavado, let we. Taludari in a long, long waiting. No, be that Loga Dari Suraja or Levet. Chu, the Keku, Kangai Mama, to Yara, really. Odemola. No, Ujinzo Nangedunga. No, Bunyi. เจ้าหน้าบัวตรงนั้นไอ้หลวงกูยังไปกลีนเนี่ยว่าเว้ยแล้วพวกมึงดูเจ้าเนี่ยเปลี่ยนไปมาถ้าไม่ได้ไหวนี่ได้สิแล้วพวกนี้กูเน้นไปอะไรเนี่ยอะไรเน้นไปอะไรแล้วไปยืนอยู่เนี่ยพวกนี้เอากระดาษกับเล็กกูว่าเน้นไปนะตัวไอ้เช่นเอ้ยเนี่ยแล้วกูว่าเนี่ยตั้งลิขิตมันเนี่ย
ကျောင်းပြင်မဲ့ကိုကြည်လိုက်လို့ရှင်တန်စကားကွက်ကလေးတွေကနေပေါ့ထမင်းတွေကိုမြင်ရတယ်အဲ့ဒီထမင်းတွေရဟိုမှာရွာပေါ့ဘုံတို့ကျောင်းနေရွာနေကနော်လေလင်းကဆက်ွက်လာဝေးတယ်နော်လန်တခေါ်လာဝေးတယ်ပေါ့အဲ့ဒီထမင်းမောင်ကနေပြီးတော့မီးလုံးကသွားနေတယ်နော်မြင်ရမီးလုံးကိုမြင်ရအဲ့ငါတရေမီးဆိုတာလဲကြောက်ဘူးတာပေါ့ဒါဒါပါလေကြည်အမဘုံကြီးရလဲကြည်နေရဆိုတော့မကြောက်ဘူးပေါ့အဲ့ဒီမီး
ဒီလောက်ပဲဘောနော်အဲ့တတိတရဲ့ဟိုချောက်တာတွေတွေ့တာတွေဘာတွေတော့သိပြီးတော့မရှိပါဘူးနော်အဲ့တကြီးလာတော့နောက်ဦးရှင်ဦးရှင်ဖြစ်တော့ရွာเจ้าမှာနည်းနည်းထူးဆန်းတာတခုတွေ့ရတာတော့လဲကြုံဘူးတယ်အဲ့ဒါကဘာလဲဆိုတော့နောက်အเจ้าရဲ့အရှိဘက်ကလေးလန်းရှိတယ်အဲ့ဒီလေးလန်းကရွာနဲ့ကူးပြီးတော့လေတော့ကိုဖြတ်ပြီးတော့သွားတယ်လေးလန်းအဲ့ဒါညာညင်းနေပြီဆဲနိုင်ကိုဆက်တဲ့နိုင်လောက်
ไอ้ตะนี่တော့ลาตาลาเนี่ยกูยินนี่เนี่ยถั่วพี่တော့จี้จ๋าน้อแลตะแก่ชื่อดาน้อแลไม่ตุยอ่ะชุซันไม่จ๋าอ่ะไอ้นั้นเนี่ยไล่จ๋าอ๋อไล่จ๋าอ๋อสรไล่ดาบ่เนาะทีแรกมาไอ้ตัวกูยินเลดองกูอุเซมขึ้นไปหุล่ะน้อไล่တော့ไอ้นั้นไล่တော့หัวหน้ายောက်ตะโลโลทีหน้าတော့ชุซันတော့จ๋าเลยน้อแลโหတော့ไม่ตุยอ่ะลาตาลาเนี่ยไล่จ๋าดาก็တော့อุเซมรู้เยน้อเบดาโลกเนี่ยปัดตะเตอตุยเจ้าอนีเนี่ยบ่ห
အဲ့တော့ငါကြီးဟာနော်အလွန်တရာမှာနော်ကျေပြန့်နေဆိုတာကိုနားလည်ပြီးတော့တင်ငရေတို့နော်ကြိတ်တာတို့ရဲ့ဒုက္ခတွေကိုလည်းပဲယုံကြည်ဖို့နားလည်ဖို့စဉ်းစားဖို့ဆင်ခြင်ဖို့မလိုဘူးလားလိုတယ်ဟုတ်လားနော်တရားနည်းနည်းရှိသွားတယ်နော်အဲ့တော့ဦးဇင်းတို့ပြောချင်တာကပါလေအဘေဘုံဒုက္ခတွေကိုစဉ်းစားဆင်ခြင်ချင်းအဖြစ်လည်းပဲမိမိတို့ရဲ့လုံလောက်ဝရိယကိုမြင့်တင်နိုင်တယ်ဆိုတာလေးကိုအဓိကပြ
ဒီကြောင်းတရားတွေကိုဦးဇင်းတို့ပြောပြလို့အဟုတ်လားဒါကြောင့်ဦးဇင်းတို့လုံလဝရိယထက်တန်ကြီးရဲ့အကြောင်းတရားဘယ်နှမျိုးလို့များဆက်တမျိုးเนาะဒါကိုဒီကနေ့ညမှတ်သားကြရတယ်အဲ့ဒီအကြောင်းတရားတွေနဲ့ပြည့်စုံမယ်ဆိုရင်ဆင်ကြီးရမယ်ဆိုတဲ့အကြောင်းတရားကိုဆင်ကြီးမယ်ဆိုလို့ရှိရင်ဟုတ်လားဒီကမှတ်ဦးဇင်းတို့ရက်တန်တာမှာနောက်ကောင်းမြတ်တဲ့အလုပ်တွေကိုကြိုးစားလို့စိတ်လုံလဝရိယများကြ
ဒီကိုအူထားပြီးတော့ဝိရိယတတ္တန္တနဲ့ကြိုးစားနိုင်ရတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပိယတဘောင်သူတော်ကောင်းတို့ကြိုးစားအထောက်ထားကြရတော့ဒါနတိလာတမာတိပညာကုတုကောင်းမှုအစွစွရရဲ့ဆွမ်းတတ္တိကြောင့်တရားတပည့်တော်တို့ဒီမညာပုညံမျက်နှာပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုရရှိကုန်တော့ဟု ปัตตนาอัมสุปิยะกุญญาตะติอาตุอาตุอาตุ